အားလုံးမင်္ဂလာပါဒီဗီဒီယိုမှာတော့အပေါင်းစုလုပ်ပြီးတော့ဖြည့်စင်ရတဲ့လူခုရိုးရှင်းတဲ့ပုံစံလေးကိုစဉ်းစားကြည့်အောင်ပုံမှန်ဆိုရင်အကွက်လေးကွက်ရှိတယ်အပေါင်းအုံနဲ့အညီအချင်းစုစုပေါင်း၄ချောင်းရှိတယ်ဒီအကွက်လေးကွက်မှာဘယ်ကနေဖြည့်ရမလဲဆိုတော့ကိုစဉ်းစားပြရမှာပါဥပမာဆိုရင်ပထမဆုံးတိုင်ကိုကြည့်မယ်ဆိုရင်ပေးနှလုံးပေါင်းရင်73ရတယ်၄နဲ့ခုနဲ့ပေါင်းရင်73ရတယ်ဆိုပါစို့ပထမအတန်ကိုကြည့်တဲ့အခါမှာဆိုရင်ပေးနှလုံးပေါင်းရင်800ရမယ်တစ်လုံးက၄ဆိုတော့နောက်တစ်လုံးက၄ဒုတိယအတန်ကိုကြည့်တဲ့အခါမှာဆိုရင်ကိုးထည့်ရနေတော့ပြင်းပြလို့မြုပ်တဲ့အခါ6ရောက်မှဖြစ်တော့တဲ့အကြောင်း3ဒါပေမဲ့ဒီအတိုင်းဖြည့်ထားရဲဆိုရင်ဒုတိယအတိုင်းမှာ4အပေါင်း3ညချင်းရှိဖြစ်နေတယ်။ဒါကြောင့်အခုပုံမှန်ပြထားတဲ့ကဏ္ဍတွေကအပြည့်မှန်မဟုတ်သေးပါဘူး။ဗီဒီယိုလေးကိုထပ်လိုက်ပြီးတော့အပြည့်မှန်ကဘာဖြစ်မလဲဆိုတာကိုစဉ်းစားကြည့်နိုင်ပါတယ်။အခုဆက်ပြီးတော့အပြည့်ဘယ်လိုရတယ်ဆိုတာကိုစဉ်းစားပြပါမယ်။အခုဒီပုံမှန်ရှိတဲ့ကဏ္ဍတွေက A B C D ဖြစ်တဲ့ဆိုပါစို့။ပထမတိုင်ကိုကြည့်မယ်ဆိုရင် A နဲ့ C ပေါင်းလက်က73ရတယ်။ဒုတိယတိုင်ကိုကြည့်မယ်ဆိုရင် B နဲ့ D ပေါင်းလက်က8ရတယ်။ဒီညချင်းနှစ်ချောင်းကိုပေါင်းလိုက်တဲ့အခါ A + B + C + D = 21။ပထမတိုင်ကိုကြည့်မယ်ဆိုရင်တော့ A + B = 8။ဒုတိယတိုင်ကဆိုရင်တော့ C - D = 6။ဒီညချင်းနှစ်ချောင်းကိုပေါင်းလိုက်တဲ့အခါမှာဆိုရင် A + B + C - D = 14။အခုနောက်ဆုံးရလာတဲ့ညချင်းနှစ်ချောင်းကိုထုတ်လိုက်မယ်ဆိုရင်တော့ D ရဲ့အဖြေရမှာပါ။ဒီညချင်းအကြောင်းကိုနှုတ်လိုက်မယ်ဆိုရင် A B C ကကြီးပါတယ် D တွေကနေပြီးတော့ minus D ကိုနှုတ်တယ်ဆိုရင် 2D 21 နဲ့14နှုတ်ရင် 7 2D equals 7ဖြစ်တဲ့အတွက်ကြောင့်မလို့ equation နှစ်ဖက်စလုံးကိုနှစ်နဲ့ဆောင်လိုက်တဲ့အခါမှာဆိုရင် D equals 3.5 D ရဲ့အခြေကိုရပြီဆိုရင်ကျန်တဲ့ကိန်းတွေကိုလည်းဆက်ပြီးတော့တွက်လို့ရပါတယ် C တွေကနေပြီးတော့ 3.5 နှုတ်ရင် 6 ရတယ်ဒါကြောင့်မလို့ C က 9.5 ဖြစ်ရမှာပါB နဲ့ 3.5 နဲ့ပေါင်းရင် 8 ရတယ်။ဒါကြောင့် B ကိုရှာခြင်းနဲ့ဆိုရင် 8 ထဲက 3.5 ကိုပြန်နှုတ်ရင် 4.5 ရတယ်။နောက်ဆုံး A နဲ့ 4.5 နဲ့ပေါင်းရင် 8 ရတဲ့အတွက်ကြောင့်မလို့ A က 3.5 ဖြစ်ရမှာပါ။အဖြေမှန်လားမှန်လားဆိုတာကိုပထမတိုင်းမှာပြန်ပြီးတော့စစ်လို့ရတယ်။ 3.5 + 9.5 က 13 ရတာဖြစ်တဲ့အတွက်ကြောင့်မလို့ဒီကဏ္ဍကြီးကညီညာချင်း၄ချောင်းစုံကိုဖြည့်ရှင်းနိုင်ပါတယ်။ဒါကဥစ္စာရဲ့အဖြေမှန်ဖြစ်ပါတယ်။